ကျွန်တော်နာမည်တေမောင်မြင့်ပါမြန်မာကင်မီကယ်မကုမ္ပဏီလီမိတက်ကိုတည်ထောင်လုပ်ငန်းလာတဲ့တယောက်ဖြစ်ပါတယ်အခုလက်ရှိကတော့မန်နေဂျင်းဒါရိုက်တာတာဝန်ကိုထမ်းဆောင်လက်ရှိပါတယ်ကျွန်တော်တို့ကုမ္ပဏီကကြတော့ဒီစားသောက်ကုန်လုပ်ငန်းတုံးကုန်ကျစရိတ်အမျိုးစုံကိုတင်သွင်းရောင်းချတဲ့ကုမ္ပဏီဖြစ်ပါတယ်စားသောက်ကုန်လုပ်ငန်းတုံးကုန်ကျစရိတ်ဆိုတဲ့နေရာမှာအရောင်အနှံ့အရသာနဲ့
ကျွန်တော်တို့စနက်မှာတုံးတဲ့ကျွန်တော်တို့စီစဉ်နေပုံတာကိုစတင်ထုတ်လို့ပြန်ပြီးရောင်းချလေရှိပါတယ်အဲ့ဒီလိုစီစဉ်နေပုံတာစတင်ပြန်ပြီးရောင်းချတဲ့အချိန်မှာဆိုရင်တော့ကျွန်တော်တို့ရဲ့ပစ္စည်းကိုစမ်းသပ်စစ်ဆေးဖို့အတွက်တခွဲခန့်တစ်ခုကမဖြစ်မနေလိုအပ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ FIDS မှာလည်းရေသားနဲ့ပတ်သက်ပြီးတော့နည်းပညာတွေနောက်ပြီးတော့ဟိုကီမီကယ်အနာလစ်နဲ့ပတ်သက်ပြီး heavy metal တွေလည်းစမ်းသပ်စစ်ဆေးလို့ရပါတယ်ဆိုတဲ့အကြောင်းသိရတဲ့အတွက်အလုံးမဲ့ဝမ်းမြောက်မိပါတယ်၎င်းအပြင်ဒီ nutrition နဲ့ပတ်သက်ပြီးတော့ဒီ carbohydrate တွေကျွန်တော်တို့ဖက်ပါဝင်မှုတွေကိုလည်းစမ်းသပ်စစ်ဆေးလို့ရတဲ့အတွက်ကြောင့်အခြားကျွန်တော်လိုစားတောက်ကုန်လုပ်ငန်းရှင်များလည်းဒီ